ဒါကျွန်တော် Facebook မှာဖတ်ရတာလေးပါဖတ်ပြပါမယ်လူသေးပြီးသည်နောက်ခုနှစ်ရက်အိမ်မှာကပ်နေသည်ဖြစ်ဟာဘယ်ကစခဲ့ပါသလဲဗုဒ္ဓမြတ်စွာဘုရားရှင်လက်ထက်ကဒိဋ္ဌယဆိုတဲ့ယဟန်တစ်ပါးရှိပါတယ်အဲ့ဒီယဟန်ဟာနှမတော်ဖြစ်သူလူသားအသင်္ကန်းကိုဆွဲလန်းပြီးတည်ခဲ့ရပြီးတော့အဲ့ဒီအသင်္ကန်းမှာတန်ကြီးဖြစ်နေရှာပါတယ်ဒီနေ့မှာဗုဒ္ဓမြတ်စွာဘုရားရှင်ရဲ့ကိုရော်တွေဟာအကြောင်းကိုရောက်ပြီးပြန်လည်တော်မူသွားတဲ့ကိုရောရဲ့ပစ္စည်းတွေကိုတင်ဆဲဖို့လာမှာအဲ့ဒီတန်ပိတာကြီးကသင်္ကန်းပေါ်မှာပတ်ပြေးနေပြီငါသင်္ကန်းကြီးမထိနဲ့ငါသင်္ကန်းကြီးမရှူနဲ့ဆိုပြီးအချာနဲ့ပြေးလွှားနေတယ်တဲ့အဲ့ဒီဖြစ်စဉ်ကိုဗုဒ္ဓမြတ်စွာဘုရားရှင်ကမြင်တော်မူပြီးယဟန်တို့ထိုသင်္ကန်းကိုလုံးဝမထိနဲ့ခုနှစ်ရက်ပြည့်ပြီးမှခိုင်ကြပါလို့မြင်ကြလိုက်ပါတယ်တန်းတွေရဲ့အသက်ဟာခုနှစ်ရက်ပဲခံတာကြောင့်ခုနှစ်ရက်မပြည့်ခင်အဲ့ဒီသင်္ကန်းကိုခြားကိုယ်တော်တွေကသွားထိမိရင်တန်းပိတာကြီးကသင်္ကန်းသင်္ကန်းပေါ်မှာရှိရကြတန်ခါကိုပြမမိရဲ့ကံကြောင့်အဝီတိကြမဲ့အရေးနဲ့သင်္ကန်းဝိမိရဲ့ကိုရောကြောင့်တမ်းမိတာကြီးတည်မဲ့အရေးဒါတွေကိုကြိုမြင်နေခဲ့လို့ဘုရားမြတ်စွာဘုရားရှင်ကသင်္ကန်းကိုခုနှစ်ရက်ပြည့်ပြီးမှခိုင်းကြပါလို့မှာကြားခဲ့တာဖြစ်ပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးလူတွေကလူတွေတည်ပြီးရင်ခုနှစ်ရက်ပြည့်မှာအင်္ဂါထွက်တယ်လို့တည်ပြီးရင်ခြားခံဘဝဝိညာဉ်ခေါဒီပြာကဘဝနဲ့ရှိနေကြသေးတဲ့သာသဖြင့်အယူမှတ်ကြပါလေဒီအယူမှဟာမြန်မာလူမျိုးတွေကြားထဲမှာပြန့်နှံ့နေကြတာကြာမြင့်ဖြစ်ပါတယ်ဈာခံဘဝဝိညာဉ်ကောင်ဘဝဒီပြာကောင်ဘဝရှိနေတဲ့လူဆိုင်ရင်တတတဒိဋ္ဌိဖြစ်ပါတယ်ဒီပြည်သူမှာဈာခံဘဝဝိညာဉ်ဘဝဆိုတာမရှိပါဘူးနိဗ္ဗာန်ကိုမရခဲ့ပါကမိမိနဲ့ထိုက်တန်တဲ့ဘဝအတွက်ကိုစက္ကန့်မချပဲယောက်ကြရတာဖြစ်ပါတယ်အင်းနီနာမရှိနေပါရဲ့တွေ့ရတဲ့စသဖြင့်ဒီလိုတွေ့မြင်မိရင်တော့အဲ့ဒါဘိတာဘဝရပ်သွားခြင်းမှာဈာခံဘဝမဟုတ်ပါဘူး။တည်ပြီးသူရဲ့ဝိညာဉ်ဟာတစ်ခါတည်းချုပ်ပျောက်ပြီးမတူထူးခြားတဲ့ဘဝတစ်ခုမှာအခြားဝိညာဉ်နဲ့အခြားတဲ့ဘဝချက်ချင်းဖြစ်ရပါတယ်။မူလဝိညာဉ်ဟာတည်ဆုံးပြီးရတဲ့တစ်ခါတည်းချုပ်ပျောက်ပါတယ်။ဝိညာဉ်ဆိုဒီမှာဝိညာဏဆိုတဲ့ပါဠိစကားလာတာပါ။ဝိမတူထူကြသောအနေအထားဖြင့်ညာနာတည်တယ်ဒီလိုအဓိပ္ပာယ်ရှိပါတယ်ဒေဝီခုနှစ်ရက်မှာအိမ်မှာရှိနေဆိုအယူကိုလက်ခံထားရင်ဗုဒ္ဓဘာသာစစ်စစ်မဖြစ်သေးပါဘူးတင်းဆိုင်ကနေတကန်လေးနဲ့ခောက်ပြီးလစ်ပြာပြန်ခေါ်လာတာမျိုးခုနှစ်ရက်ပြည့်ရင်အိမ်လေးကားမှာပြာတို့ဆန်တို့ခံပြီးခြေရာကြံ့မြန်ချီတာတို့ဒီမှာတည်တဲ့မသားကိုရွာတဲ့ရက်ွက်တဲ့ရွာနာတဲ့လူယူဆပြီးအဝင်မခံတာမျိုးဒါမျိုးတွေဟာ၅ပါးဒေတာပြတ်တာတဲ့ပို့ပြကြည့်ရဲ့နိယတမိတ်္တာဒိဋ္ဌိအယူဆိုးတွေပါလူတွေကိုယောတဲ့အဝင်မခံဆိုရင်နေ့စဉ်ကြက်မသားဝတ်မသားတွေကြတဲ့ပတ်သက်တဲ့အောင်တွင်းနေကြသေးတာပဲလူမသားကိုမှပူကြောက်ကြတဲ့ဆိုရင်ဖြင့်တော့တေးကြပါလေလောဘဒေါသမောဟကြီးတဲ့လူတွေဟာသရိစံထက်ပူကြောက်စရာကောင်းလို့ပဲဖြစ်မှာပါအတိမာတော့အမှတ်မာတယ်အမှတ်မာတော့အရှုမာတယ်အယူမှတော့တရားမှားတယ်တရားမှားပြီဆိုအပေပုံသာသွားရမှာဖြစ်ပါတယ်ဂျပန်တွေကတည်ပြီးရင်49ရက်အိမ်မှာကပ်နေတယ်လို့ယူဆကြပါတယ်သူတို့ကမဟာယာနတွေဖြစ်လို့ရှိသေးတော့ကုထေရဝါဒဘုဒ္ဓဘာသာတွေကတော့တရားစစ်တရားမှန်တွေရှိပါတယ်နဲ့တရားမှားအယူမှားတဲ့မှာကျေးဇူးရှင်ပါကျုပ်ဆရာတော်ဘုရားကြီး